Thank you. ဟောတချင်းရဲ့ကီကတော့ E ဖြစ်ပါတယ်တချင်းကီက E နဲ့ကာပိုပိတ်တာလေသူအဲ second fret မှာကာပိုပိတ်တာလေတချင်းကီက E ဖြစ်တယ်သူရဲ့ကော့တွေကဒီလိုပါပြီးတော့Thank you.